နော်လိုက်ချင်တဲ့နေပြန်လဲကြိုဆိုလိုက်ပါတယ်ခုတစ်ခါကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကိုယ်တိုင် LED မီဒီလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်မီဒီဒီ LED မီဒီတွေကိုပြတ်နေတဲ့မီဒီတွေကိုကျွန်တော်တို့ကထပ်မပြင်းတော့ဘူးအစ်စ်လည်းထပ်မွေတော့ဘူးအဲ့တော့ကိုယ်တိုင်ပဲကိုစိတ်ကြိုက် LED မီဒီပြုလုပ်တဲ့နည်းလေးကိုခုဒီဗီဒီယိုမှာပြပြမှာဖြစ်ပါတယ်ကျွန်တော်တို့ဝယ်ပြီးတော့မှခဏနေပြတ်တာချင်းတူတူတော့ကိုယ်တိုင်လုပ်ပြီးတော့မှကိုယ့်အကူပဲတုံတော့မှာမယ်အဲ့တော့ကျွန်တော်စိတ်ပါဝင်စားလဲဆိုရင်တော့ကျွန်တော်တို့အတူတူ LED မီဒီလုပ်ကြည့်အောင်ပါဗျာ Even when you feel low, you can still go. Even when you feel slow, you can still go. Even when there's no hope, you can still go. I never ran. LED မီဒီလို့ဖို့ကျွန်တော်တို့လိုအပ်တဲ့ပစ္စည်းလေးတွေကတော့ LED မီဒီတွေပါ LED မီဒီတွေဒါလေးကတော့အဟောင်းလေးပါဝဲလာတာကတော့ကျွန်တော်တို့မှာ lithium battery ကြောက်ကြည့်တက်ခဲလို့လည်းခေါ်ပါတယ်ဆိုင်မှာတော့ကြောက်ကြည့်တက်ခဲလို့ပြောပြီးတော့ဝယ်လို့ရပါတယ်ဒီကျွမ်းကျင်တဲ့လူတွေကတော့နံပါတ်နဲ့ပြောရကြပါတယ်ဒါလေးကတော့1100ပေးရပါတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့အာသွင်းကောင်းလေးပါဒီအသွင်းကောင်းလေးကတော့1200ပေးရပါတယ်ဒီအသွင်းကောင်းလေးမှာ B- နဲ့ B+ ဆိုပြီးတော့ပါပါတယ်အဲ B- နဲ့ B+ နေရာကိုကျွန်တော်တို့ဘက်ထရီနဲ့တိုက်ရိုက်ထည့်ရမှာဖြစ်ပါတယ်ဘေးမှာကတော့မီဒီစီကိုပို့ပေးတဲ့အောက် plus နဲ့အောက် minus ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ခလုတ်ကလေးပါ2 pin set ဆိုတော့ခေါ်တဲ့ခလုတ်ကလေးပါဒီခလုတ်ကလေးက100ပဲပေးရပါတယ်ခလုတ်ကလေးရဲ့ဒီကျွန်တော်အာသွင်းကောင်းလေးရဲ့ဘက်ထရီလေးရဲ့ဒါပဲလိုပါတယ်အရင်ဆုံးကျွန်တော်တို့ဒီအာသွင်းကောင်းလေးကိုကျွန်တော်တို့ B+ B- တို့အောက် plus အောက် minus တို့နေရာကိုကျွန်တော်တို့ကဝါယာရင်ဆက်ထားပါမယ်B+ နေရာမှာဝါယာအနီနဲ့ဆက်မှာဖြစ်ပြီးတော့မှ B- တဲ့နေရာမှာဝါယာအနက်နဲ့ဆက်မှာဖြစ်ပါတယ်ဂေးတိုးတဲ့နေရာမှာလည်းကျွန်တော်တို့ကအရှိမျက်နှာပြင်မတူဘဲနဲ့နောက်ကနေပြီးတော့မှလှမ်းပြီးတို့မှာဖြစ်ပါတယ်ရှေ့ကတို့ရင်မတော်တဆဘေးကိုထိပြီးတော့မှလောင်သွားတတ်ပါတယ်အဲကြောင့်မို့လို့နောက်ကတို့တာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့က B- တဲ့နေရာမှာဝါယာအနက်လေးကိုတို့ပါမယ်အဲဆိုရပါပြီကျွန်တော်တို့နောက်ထပ်ဒီဘေးမှာရှိတဲ့အောက် plus တို့အောက် minus တို့နေရာမှာလည်းကျွန်တော်တို့ကဝါယာတို့ထားပါမယ်ဝါယာနဲ့ဆက်ထားပါမယ်အောက် plus နေရာမှာအနီနဲ့တို့မှာဖြစ်ပြီးတော့မှအောက် minus ဆိုတဲ့နေရာမှာအနက်တို့မှာဖြစ်ပါတယ်အဲ့နှစ်ခုကပူးသွားတတ်ပါတယ်ပူးသွားလဲပြဿနာမရှိပါဘူးဒီကြောက်ချီတက်ခဲလေးကိုလည်းကျွန်တော်တို့ကဝါယာကျိုးနဲ့ဆက်ထားပါမယ်ဝါယာကျိုးဆက်ပြီးတော့ခဲတိုးဖို့အတွက်ခေါင်းကိုလည်းခဲဆွဲအောင်ကျွန်တော်ကဒီကိုဘကလေးနဲ့အနှင်းငယ်စားထားပါမယ်ဒါမှခဲဆိုရတဲ့အခါမှာစင်ပြေတာဖြစ်ပါတယ်ကျွန်တော်တို့ဝါယာနှစ်ပင်ဆက်ပါမယ် plus နေရာကိုကျွန်တော်တို့ကအနီနဲ့ဆက်ပြီးတော့မှ minus နေရာကိုတော့ကျိုးဖြူနဲ့ဆက်လိုက်ပါမယ်ဒါက minus ကိုဆက်တာပါဒါကတော့ခေါင်းဖြစ်တဲ့ plus နေရာကိုကျိုးနီနဲ့ဆက်ထားပါမယ်ဒါဆိုရင်တော့ဘက်ထရီကိုကျိုးတက်တဲ့ဟာရပါပြီဒါတော့ plus ပါဒါ minus ပါ
ပြီးသွားရင်တော့ကျွန်တော်တို့အန်လီဒီမီဒီလေးကိုအရင်ဆုံးစမ်းကြည့်ပါမယ်ကျွန်တော်တို့အရင်ငုံဟောင်းနေရာကိုကျွန်တော်တို့ကြည့်ပါမယ်ငုံဟောင်းနေရာကိုအားပေးကြည့်တဲ့အခါမှာအားသွင်းလိုက်တဲ့အခါမှာမီးကမတရားမှိန်ပါတယ်မလင်းပါဘူးအဲကြောင့်မလို့ဘေးကိုရှောက်ပြီးတော့တို့ကြည့်တဲ့အခါမှာမီးသီးရဲ့ plus နဲ့ minus နေရာမှာတို့ကြည့်တဲ့အခါမှာမတရားလင်းတာတွေ့ရပါတယ်တော်တော်လေးကိုလင်းပါတယ်မျိုးလုံးကိုတော်တော်ကိုစူးသွားအောင်လင်းတာပါအဲ့တော့ကျွန်တော်တို့ကဒီ ID မီးထွန်းမှုအတွက်ဒီမီးသီးလေးရဲ့ဘေးကိုပဲကျွန်တော်တို့ခဲနဲ့ဆော်မှာဖြစ်ပါတယ်ဒီဝိုင်းနှစ်ပင်နဲ့ပဲအဲ့ဒီမီးသီးရဲ့ဘေးကိုခဲတုမှာဖြစ်ပါတယ်သူဘာကြောင့်မီးသီးဘေးက plus minus ကပိုလင်းနေဆိုတော့မသိပါဘူးဆိုတော့အနီကျိုးလည်းတွဲပါမယ် plus နေရာမှာအနီကျိုးလေးတွဲပါမယ်ဒါဆိုရင်ရပါပြီသူမီးသီးရဲ့အောက်နဲ့မီးသီးရဲ့အပေါ်ကိုတွဲတာဖြစ်ပါတယ်ဒါကိုကျွန်တော်တို့တခါထပ်ပြီးတော့မှဘက်ထရီနဲ့ထပ်ဆန်းကြည့်ပါမယ်အရင်ငုံဟောင်းနေရာရင်ငုံဟောင်း plus minus နေရာမှာတို့ကြည့်တော့ဒီကနေပါတယ်လင်းအားနေပါတယ်ကျွန်တော်တို့ဆိုတော့ပြောတယ်မီးသီးရဲ့ plus minus နေရာကိုတို့ကြည့်တော့လင်းပါတယ်နောက်ဆုံးအနေနဲ့ခလုတ်ကလေးကိုဝါယာတက်ပါမယ်ဝါယာတက်တဲ့ခါမှာကျွန်တော်ဒီအာသွင်းကောင်းကနေထွက်လာတဲ့မီးကျိုးပေါ့မီးကျိုးတွေကကျွန်တော်မီးသီးကိုတက်မဲ့ LED မီးသီးကိုတက်မဲ့ကျိုးနီကိုကျွန်တော်တို့ဖြတ်ပြီးတော့မှခလဲမှာခလုတ်ထဲမှာဖြစ်ပါတယ်ပြီးတော့မီးသီးမှာတွဲထားတဲ့ plus အနီကျိုးနဲ့တွဲပါမယ်ခလုတ်တွဲပြီးသွားပါပြီခလုတ်တွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကလိုအပ်တဲ့ဘက်ထရီတွဲပါမယ်ဆိုတော့ B+ B- နေရာကိုကျိုးအနီအနက်တွဲပါမယ်ကျိုးအနီနဲ့တွဲတဲ့နေရာမှာလဲကျွန်တော်တို့ကတခါလေဘက်ထရီကနေထွက်တဲ့အနက်ကျိုးပေါ့ဘက်ထရီကနေထွက်တဲ့ minus ကျိုးကိုတခါလေကျွန်တော်မီးသီးစီရောက်တဲ့ကျိုးနဲ့တခါလေတွဲပြီးတော့မှပူးပြီးတော့မှလိန်ထားပါတယ်ဘက်ထရီကျိုးရဲ့ကျွန်တော်တို့ဒီအသွင်ကောင်းကကျိုးရဲ့ဒီ LED ကျိုးရဲ့ကိုသုံးပေါင်းထားတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဘူးလေးတွေကိုထည့်ပါမယ်ဒါကတော့ကိုစိတ်ကြိုက်မီးရင်ကိုစိတ်ကြိုက်ဒီဇိုင်းကိုကျွန်တော်တို့ပြုလုပ်လို့ရပါတယ်ကိုအိမ်နီနာကိုမှရှိတဲ့ဘူးဒါမှမဟုတ်လည်းတစ်ခုခုနဲ့ကိုစိတ်ကြိုက်ပြုလုပ်နိုင်ပါတယ်ကျွန်တော်ကတော့နီးစက်ရကျွန်တော်တို့ဒီ plastic ဘူးလေးနဲ့ပဲမီးရင်လုပ်မှာဖြစ်ပါတယ်ရင်ဆုံးကျွန်တော်တို့မီး LED မီးပြားလေးကိုတက်ပါမယ်double tight နဲ့ကတ်မှာဖြစ်ပါတယ်ဒါဆိုရင်မီဒီကိုကျွန်တော်တို့ကကပ်ပြီးပါပြီ
ပြီးတော့နောက်တစ်ခုကဒီအာသွင်းကောင်း socket ကလေးကိုလည်းကျွန်တော်တို့ကသူ့နေရာကျအောင်ဆင်ပါမယ်အသွင်ကောင်းလေးကိုညင်အောင်ကျွန်တော်တို့ကကော်ကန်းလေးနဲ့ကပ်ပါမယ်ရပါပြီရပြီဆိုတော့ကျွန်တော်တို့အတွင်းထဲမှာဓာတ်ခဲထည့်ပါမယ်ဓာတ်ခဲကိုလည်းကျွန်တော်တို့ဒီကော်ကန်လေးနဲ့ပဲကပ်ပါမယ်ရပါပြီပြီးတော့အကုန်လုံးကိုဝါယာတွေကိုသူစောစောကပြောထားတဲ့အတိုင်းဆိုတော့ကျွန်တော်တို့စမ်းကြည့်တဲ့အတိုင်းကျွန်တော်တွဲပါမယ်တခဲရဲ့ကျွန်တော်ခလုတ်ရဲ့ပြီးတော့ကျွန်တော်တို့အာသွင်းခေါင်းလေးရဲ့မီးသီးရဲ့သုံးမျိုးကိုကျွန်တော်တို့ကစောစောကအတိုင်းပဲဝါယာတွေတွဲမှာဖြစ်ပါတယ်ဒါတော့မီးသီးနဲ့မီးသီးရထွက်တဲ့အနီကျိုးနဲ့ဒီခလုတ်ကလေးနဲ့တွဲရဖြစ်ပါတယ်ဒါကတော့ battery ရဲ့ plus နဲ့ကျွန်တော်တို့အသွင်ကောင်းလေးမှာပါတဲ့ B+ နဲ့တွဲတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့က B- နဲ့ကြိုးလေးနဲ့တွဲတယ်ပြီးတော့မီးသီးမှာမီးသီးရထွက်တဲ့အနှုတ်ကျိုးပေါ့အနှက်ကျိုးနဲ့လည်းတွဲပါတယ်ပြီးတော့မီးသီးဒီဘက်ကအောက်မိုင်းနဲ့ဆိုရက်တွဲထားတဲ့ကျိုးနဲ့လည်းထပ်တွဲပါတယ်ဒါကိုကျွန်တော်တို့ရှော့မဖြစ်အောင်မီးကတ်တဲ့တင်ကလေးနဲ့ကပ်ပါတယ်ဒါဆိုရင်တော့ကျိုးတွေဆင်ပြီးပါပြီကျိုးတွေဆင်ပြီးဆိုရင်တော့ကျွန်တော်တို့မီးအိမ်လေးတစ်ခုဖြစ်ပါပြီဒါကဖုံးကတော့ဖွင့်လိုက်ပိတ်လိုက်ပြုတ်လို့ရပါတယ်အရှင်းလောက်ထားတာပါကလုတ်ပွင့်ကြီးတော်တော်လင်းပါတယ်မျက်စိကိုစူးအောင်ကိုလင်းတာပါကအဲ့ဒါမီးအိမ်လေးတို့ရပါပြီဒီမီးအိမ်လေးကိုကျွန်တော်တို့အားပြန်သွင်းဖို့အတွက်အားသွင်းကောင်းလေးထည့်ထားပါတယ်ဆိုတော့ကကြောက်ကြည့်တက်ခဲကိုအားပြန်သွင်းမှာဖြစ်ပါတယ်အားသွင်းမှာကတော့ကျွန်တော်တို့ယူဖုံးအားသွင်းတဲ့ကျိုးနဲ့ပဲအားသွင်းမှာပါအားသွင်းကောင်းလေးထိတ်မှာအားသွင်းကောင်းလေးပါပါတယ်အဲအားသွင်းကောင်းလေးကိုအားသွင်းကောင်းလေးထိုးထည့်လိုက်မှာဖြစ်ပါတယ်အခုဆိုအားသွင်းထားတဲ့ခါမှာပေးမှာ signal မီးအနီလေးတစ်ခုပါပါတယ်စကစ်ပြမှာတစ်ခါတည်းပါပြီးသားပါဒါဆိုရင်အားသွင်းနေပါပြီခုဆိုရင်ကျွန်တော်တို့ကိုယ်တိုင်လောက်ထားတဲ့ LED
မီးအိမ်လေးရပါပြီဗျာဒီဗီဒီယိုလေးကိုခုလိုစောင့်အောင်ကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်တကယ်လို့ဒီဗီဒီယိုလေးကမိတ်ဆွေတို့တခုခုအသုံးဝင်ခဲ့မယ်ဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့အသုံးဝင်မှုလကားဖွကြားပဲဆိုရင်တော့ကျွန်တော်တို့ like လေးပေးခဲ့ဖို့မေးပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်